Έλα, αυτά όλα είναι οι Καμάσο, καμάσο, να σε ναι, κουβά, μάτσα. Καμάσο, να σε ναι, κουβά, σου λέει, τι πήγα. Καμάσο, αλλιούνι, εγώ, τι πήγα. Καμάσο, σε ναι, πούμα, αμιά, πιέψε, τι, σόρι, σε. Τα μην με πει, σε, κου, σε, γιου, γιου, λο, πατιόγου. ဇောစိတ်တို့ပြောလိုက်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဇောဆိုဒီမှာဇဝနအရှိတ်အဟုတ်ဖြစ်ခံစားခြင်းအင်းအရှိတဲ့စိတ်ကြီးကဇောစိတ်။ပြီးတော့မှဇာတို့တမန္တဝိပဿနာဘာဝနာကိုပွားများလိုက်တဲ့သင်္ခါကြတော့ဇာတို့သင်္သားရတဲ့ယူပကုတ္တမယူပကရိယာမှာအရူပကုတ္တေအရူပကရိယာဖြစ်တဲ့။ အဲ့ဒါဘုရောအပ္ပနာဇောနှစ်ချောင်းပါအဲ့ဒီအပ္ပနာဇောနှစ်ချောင်းပါနဲ့ကာမဇောနှစ်ကိုးပါးကိုပေါင်းပြီးဘယ်လောက်ရှိလဲဒါကြောင့်မလို့စိတ်အကျဉ်းရှိစေကိုယ်ထဲမှာဇောထိုက်တဲ့စိတ်တွေက55ပါးတဲ့ပုံရှိဘူးအဲ့ဒီဇောတွေမှာဒါအကုသို့ကုသို့သဘောရှိတယ် เนาะกุตุตะโบชื่อเลยだจากบ่รู้ดีเนี่ยมา55เนี่ยนาบาอยู่ได้เนาะ55เนี่ยนาบาอยู่ได้ในจังหวะจ้ะรอไอ้นี่55เนี่ยนาบาเนี่ยมามาดีเนี่ยมาอธิปติไถ่แต่อ้าก้องเนี่ยสิทธิ์นี่โหชาได้จังหวะจ้ะรอโซจึงตู่ต่อแล้วเป็นอ้าก้องเนี่ยสิทธิ์อ้าไม่ก้องเนี่ยสิทธิ์สุดา ဟောဒီဟိတ်ပေါ်မှာမူတည်တယ်ဒါကြောင့်ဆရာဟိတ်ကိုညှိတာတော့တောက်တယ်ဟိတ်ပေါ်မှာသင်ခဲ့တော့ကဟိတ်ဆိုတာခိုင်မြဲတယ်လို့ဆရာသင်ခဲ့တယ်ဟိတ်ဆိုတာခိုင်မြဲတယ်အကုသို့သဘောတွေကုသို့သဘောတွေတူတို့ပါမခိုင်မြဲတယ်လောဘဒေါသမောဟဟိတ်တွေပါမှုပေါ်မှာမူတည်ပြီးတော့စိတ်တွေခိုင်မြဲသွားတယ်အားရှိသွားတယ် အန်ကုသိုလ်ရမှာအာလောဘအာဒေါသအာမောဟဒီပါရဲပေါ်မှာမူတည်ပြီးတော့မှစိတ်ကြီးရဲ့တတ္တိတေဟာအစွမ်းပြတယ်။နော်ဒါကြောင့်မလို့စေတသိက်50တန်ပါးမှာမြတ်စွာဘုရားဟိတ်ချုပ်ပါတဲ့အဲ့ဒါပထမဟေတုဟေတုတံပိယုတ်တကံဓမ္မနာတံတပုတ်ကံနာနိစ္စရူပနာဟေတုပစ္စည်းတံပစ္စည်းပါအလုံးအစွမ်းတဲ့ဒဘဝတိဒဘဝတိဘဝ ဘဝတိစက္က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 ဖြစ်အောင်လည်းဒီဟိတ်တရားတွေကပဲတန်တရားတရားကိုလုပ်တာတန်တရားပြအောင်လုပ်တာလဲအောက်ကအောင်းတဲ့ဟိတ်ကြီးသုံးပါးကတန်တရားပြအောင်လုပ်နေတာဒါကြောင့်မလို့စိတ်အကျဉ်း80နဲ့ကိုအကျယ်တရားနဲ့80နဲ့ကိုယ်ထဲမှာ80နဲ့ကိုယ်ထဲမှာစိတ်အကျဉ်း80နဲ့ကိုရှိတာအဲ့ဒီစိတ်အကျဉ်း80ကိုယ်ထဲမှာအားဟိတ်စိတ် 80တပါးရှိတယ်အဲ့ဒီ80တဲ့တပါးကိုတာဟိတ်စိတ်ဆိုခေါ်တယ်တာဟိတ်စိတ်နော်ဒီလိုသင်္ခါရကသင်ခဲ့တဲ့ပုဂ္ဂိုလ်ကဘုဒ္ဓတိဆိုတော့ကြာတာတာဟိတ်စိတ်ဆိုတာ80တပါးတော့စိတ်တွေဒီဟောဒီဟိတ်ချုပ်ပါလေရှင်းနေတဲ့80ပါးတော့စိတ်တွေမှာဟိတ်မရှင်ဘူးတဲ့ဒါကြောင့်မို့ဟိတ်မရှင်တဲ့စိတ်တွေဟာ စွန့်ရည်တတ်တိမရှိဘူးမခိုင်သေးဘူးဘယ်လိုမခိုင်ရလဲဆိုရင်အမြင့်မရှိဘူးဥပမာပြင်းမယ်ဆိုရင်ကျိုးမျိုးတွေကိုရေမော်တွေလိုအောက်ကအမြင့်နဲ့တွယ်မထားတဲ့ကျန်တဲ့မျိုးချင်ရမျိုးလိုကြတယ်အင်းလိမ့်ကနေအမြင့်နဲ့တွယ်ထားတဲ့သစ်ပင်ကြီးကခိုင်သေးတယ်ဒါကြောင့်မလို့ဟိတ်ကိုရေတောင့်ညင်နေကျေးဇူးတွေတည်ကျကြောင်းရများတယ် ဒါကြောင့်မလို့ဟိတ်မရှင်တဲ့စိတ်ကြီးကအားမရှိတဲ့အတွက်ကြောင့်ဟိတ်နဲ့ရှင်တဲ့စိတ်ကြီးကဟိုတာဟိတ်စိတ်80တပါးတယ်။ဒါလို့ဒီတာဟိတ်စိတ်80တပါးထဲမှာမှဇာတို့အာဟုသို့စိတ်နော်အာဟုသို့သိသိဆိုတဲ့သဘောတပါးပါကိုကြည့်လိုက်တော့ဒါကြောင့်မလို့ဇောထဲမှာအာဟိတ်စိတ်ပါသလား။ဇောထဲမှာအာဟိတ်စိတ်ပါလား။ မပါပါဘူးဘယ်လိုလေးရောက်သွားကြလဲ။
လောထဲမှာအားကြီးစိတ်ထဲကပါလားပါတယ်ကဲဘာလို့ခေါင်းနဲ့ချက်ဘူးဒီမှာဒုက္ခပဲအားကြီးစိတ်ထဲပါတာဟတိတို့ပါတယ်ပါတာဘောဒါအားကြီးစိတ်မဟုတ်တယ်ဘယ်ခဲရပါမှာဟာဘာလို့ခင်ဗျာပြောပြီးပြီနော်လူသက်တင်နေတူတယ်ဒါကြောင့်မလို့ဟတိတို့ပါစိတ်တီအားကြီးစိတ်ထဲမှာဟိတ်မပါတဲ့စိတ်ပြည့်တဲ့ကြောင့်သူဒီအဓိပတိတတ်လို့ပြရတဲ့ကြောင့်သူ့ကိုပြပြရမယ်။ဟောဖိတ်မှမရှိနဲ့။ဖိတ်မရှိတဲ့စိတ်သွားရင်တတ်ဒီမှာမရှိတာ။နော်။ကဲကျန်တာတွေဟာဖိတ်နဲ့ရှင်သာကြီးတဲ့80တပါးမှာပါသွားပြီ။တို့ရရင်အာဟုသောစိတ်ကိုကြည့်ရအောင်12ပါးကိုစဉ်းစားကြည့်ရအောင်။အာဟုသောစိတ်12ပါးထဲမှာလောဘမှုစိတ်ဘယ်နှပါးရှိလဲ7ပါးဒေါသမှုစိတ်က2ပါးမောဟမှုစိတ်က2ပါးဒီလိုသင်ရတော့အဲ့ဒီလောဘမှုစိတ်ပါတဲ့လောဘစိတ်နဲ့မောဟစိတ်ပါတယ်နော်ဘယ်လိုပါလဲလောဘစိတ်နဲ့မောဟစိတ်ပါတယ်ဆိုကြဖိတ်နှပါရှင်တဲ့စိတ်ကိုတွိခိတ်စိတ်။ဟာတွိခိတ်စိတ်လူသက်တရားမတရားဘူး။ဟောဒီကနေစာရှင်းနေရတယ်။တွိခိတ်စိတ်ဖိတ်နှပါရှင်။ဒေါသမှလည်းပဲဒေါသနဲ့မောဟနဲ့ရှင်တဲ့အတွက်ကြောင့်တွိခိတ်စိတ်လို့ခေါ်တယ်။မောဟကတော့မောဟတပါးနဲ့ပဲသူကရှင်တယ်။ဒါကြောင့်ဧကခိတ်စိတ်ဧကခိတ်စိတ်လို့ဟိတ်သဘာနဲ့ဆင်းရဲစေလို့မြတ်စွာဘုရားဒီလိုဟောတယ်။အဲဒီတော့ဒီမြတ်စွာဘုရားကသဗ္ဗညုတဉာဏ်နဲ့ထိုးသွင်းပြီးတော့ရှိတာ။အဲ့ဒါကိုဆရာမကူသံယံဘူညာဖြစ်ရတော့တော့ပုဂ္ဂိုလ်ကိုသမ္မာသမ္ဗုဒ္ဓဖရာလို့ခေါ်တယ်။ဒါသမ္မာသမ္ဗုဒ္ဓဖရာမှသိတာ။အဲ့ဒါလို့ကြီးညိုတတ်အောင်ကြီးညိုစိတ်ရရှိအောင်သင်မှကိုမှကြီးညိုတဲ့သံဃာတရားတွေကအားသိတယ်ဘလုံးမြတ်တိကြတယ်လောဘမှာအကုသိုလ်ဘာကြောင့်ဖြစ်တယ်လဲဆိုရင်ဖိတ်ပါလို့ဘာလို့ဘယ်ဟိတ်တယ်လဲလောဘဟိတ်နဲ့မောဟဟိတ်ပါတယ်အဲ့ဒါကိုဒွိဟိတ်စိတ်ရှစ်ပါလောဘမူတည်ဒွိဟိတ်စိတ်ဒေါသမှာဒေါသနဲ့မောဟပါတယ်ဟိတ်ထပါတယ်ကဒွိဟိတ်စိတ်မောဟဒီမောဟဆိုတဲ့ဟိတ်တပါးတဲ့ပါတဲ့ကြောင့်ဧကဟိတ်စိတ်ဒါကြောင့်မလို့စိတ်ကြီးရဲ့စွန့်ရည်တက်တည်ပြီးဟိတ်ရှင်တဲ့ပုံမှာမူတည်ပြီးတော့စိတ်စွန့်ရည်တက်တည်ရှိတဲ့အတွက်ကြောင့်မောဟဒီဟိတ်တပါးတဲ့နဲ့ရှင်တဲ့အတွက်ကြောင့်သူ့ကိုအဓိပတိတတ်လို့မရပါဘူးသူ့ကိုအဓိပတိတတ်လို့မရဘူးအ ਨੇ စုံဟိတ်တပါးရှင်မစိတ်အားကောင်းတယ်ဒါကြောင့်မလို့အာဟုသော7ပါး7ပါးထဲမှာ7ပါးကိုတာယူမယ်ပဲဆယ်ပါးလောဘမှုစိတ်ချက်ပါဒေါသမှုစိတ်နှစ်ပါးသူ့ကိုမယူဟိတ်ရှင်တာနဲ့ဟိတ်ရှင်တာနဲ့တော့မခိုင်းနိုင်ဘူးတော့ဟိတ်တစ်ပါးမှမပါတဲ့စိတ်ကတော့ကိုဆိုးတာပေါ့ဥမာပယ်ပြလိုက်အဲ့ဒါဘုရားတို့ကဘာလို့ခေါ်တယ်လဲဆိုလို့ရှိရင်ဒါဇောထဲမှာဇောကအားရှိတယ်လို့ဆိုပေမဲ့လို့ဟောဖိတ်တွေကိုပြန်တွေ့ရသေးတယ်ဗျဖိတ်တွေကိုပြန်တွေ့လိုက်တော့ထွက်လာတဲ့အတင်းတွေဒါကြောင့်မလို့အောက်ကကာမဇော29ပါးထဲမှာဟတိတုပ္ပစိတ်တစ်ပါးနဲ့မောဟမှုစိတ်နှစ်ပါးပယ်ပြရတယ်စိတ်ချွန်းရင်တက်ပြီးမရှိဘူးနော်ဖိတ်ပါလာနဲလို့ဖိတ်လုံးဝမပါလို့မခိုင်မြဲလို့အဲ့ဒီတော့ဆိုရင်29ပါးထဲကဘယ်နှပါးတော့ဘယ်နှပါးတော့လဲဘယ်လောက်ကြာလဲ26ပါးပဲကြာတော့တယ်တော့မှတ်တာ26ပါးပဲကြာတော့တယ်ပြီးတော့မှမဟာကုသိုလ်စိတ်7ပါးကိုဆရာကဇလိုလေးလုပ်ပြမယ်ဇလိုလေးလုပ်ကြဇလိုလေးလုပ်ကြဇလိုလေးလုပ်ကြနော်ဇလိုလေးလုပ်ကြဇလိုလေးလုပ်ကြအစက်ကလေးပါလာတယ်အစက်ကလေးမပါလဲ၄ခုခွဲလိုက်ဒါဆရာတို့ကာမတောမနာစိတ်24ပါးထဲမှာတင်ခဲ့ပြီအဲ့ဒါကိုဆရာတို့ကြည့်လိုက်တဲ့အချိန်ကကြတော့เนาะအဲ့ဒီကောင်ကိုရှင်းလိုက်တဲ့အချိန်ကြတော့အစက်ကလေးပါလာကညာနာတံပြုတ်စိတ်၄ပါးအစက်ကလေးမပါတာညာနာဝိပယုတ်၄ပါးအ
အစကလေးပါလာကမာကရိယာညာနာတပ်ပြု၄ပါဝိပယု၄ပါလို့ကာမဩမနာစိတ်ထဲမှာမဟာကုသိုလ်စိတ်၈ပါးမာကရိယာစိတ်၈ပါးတော့ငါဟောခေါင်းထဲမှာပြန်ထည့်ရမယ်ထဲတော့ညာနာဝိပယုကြီးတဲ့ညာနာဝိပယုကြီးအာလောဘနဲ့အာဒေါသပဲပါတယ်အာလောဘနဲ့အာဒေါသပဲပါတယ်ဒီဘက်ကလည်းအစကလေးမှာပါတဲ့ညာနာဝိပယုဆိုတာဟာအာမောဟဆိုတဲ့ပညာမပါဘူးအာမောဟပညာအာရောဓအာရောဓပဲပါတဲ့အတွက်ကြောင့်သူ့ကိုဒွိစိတ်၄ပါးလို့ခေါ်တာဖိတ်နှပါနေရှင်တော်မဟာကရိယာညာနာဝိပယု၄ပါးကလည်းဒွိစိတ်ဩဒါကြောင့်မလို့အဲ့ဒီထဲမှာဆရာတို့ဇောထဲမှာဒီနည်းကျန်တဲ့26ပါးသောဇောထဲမှာဇောထဲမှာဒွိယဇောကိုရှာမယ်ဆိုလို့ရှိရင်လောဘမှုစိတ်က10ပါးဒေါသမှုစိတ်က2ပါးဒွိယစိတ်က10ပါးမဟာကုသိုလ်ညာနာဝိပယုက4ပါးမဟာကရိယာညာနာဝိပယုက4ပါးအဲ့တော့မှာဘယ်လောက်လဲပေါ့လိုက်ရင်အဲ့ဒီဆက်ချက်ပါဒွိယစေရှားရပါလားစာအုပ်ထဲမှာဘယ်လိုရေးထားတယ်လဲဒွိယဇောဆက်ချက်ပါရှားရပါလားဖိနှပါနဲ့ရှင်နာဟာအာဟုသူထဲမှာ10ပါးပါတယ်ကာမမဟာကုသိုလ်စိတ်နဲ့မဟာကရိယာစိတ်တဲ့က10ပါးအဲ့ဒါကိုအောက်ကဒွိယစေဒီစေဆိုတာကအာလောဘနဲ့ပါတယ်အာဒေါသနဲ့ပါတယ်အာမောဟနဲ့ပါတယ်ဖိတ်၃ပါးစလုံးနဲ့ရှင်တဲ့စိတ်ကိုတိဖိတ်စိတ်တိဆိုတာ၃အဲ့ဒါလေးကတော့ဘယ်လိုတွေလဲဆိုလို့ရှိရင်တဲ့အပေါ်ကအပ္ပနာသော26ပါးစလုံးပြီးတိခိတ်သောတွေဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ပညာပညာလို့ဆိုရပညာတည်းစေတသိက်ပါမဇံသောမေသောရိယတော့တော့ပြင်းရင်တည်းမပါရင်ဇံသောမေသောရိဘယ်လို့မှမရနိုင်ဒါကြောင့်မလို့အပေါ်ကအပ္ပနာသော26ပါးလုံးပြီးသိရသောဖြစ်တယ်လို့မှအောက်ကကာမသောတဲ့ကညာနာတံပြုတ်စိတ်6ခုဒီဘက်ကမဟာပုသုညာနာတံပြုတ်က4ပါးမာရိယာညာနာတံပြုတ်စိတ်က4ပါးဘောင်း10ပါးရှိတယ်အဲ့ဒီ10ပါးနဲ့ဆရာတို့ဒီဘက်ကနော်စတိက26နဲ့10ပါးနဲ့ပေါင်းတော့ဘယ်လောက်လဲ30နဲ့အဲ့ဒီ30နဲ့4ကိုတိထိတ်သောရှားရပါလားသေချာကြည့်နော်သေချာကြည့်နော်မျက်စိမပြတ်နဲ့ဒါခက်တယ်အဲ့ဒါကိုမျက်စိပြတ်သွားရင်မျက်စိလည်သွားမယ်သေသေးချာချာလေးအာယုံစူးစူးစပ်ဧကဂရာကြောင့်ကြည့်သိတယ်မပြန့်နေတဲ့တိရိသောဆိုတာဟာအောက်ကဘာလဲတိရိသောရှိတယ်အပေါ်ကဟာမှသုံးခုစလုံးမရှိဘူးအာဟုဆိုမှတိရိသောဆိုတာမရှိဘူးအဲ့ဒါကဆရာတို့ပကိန်းဆောင်ပါကိုမသိရသေးတဲ့ပုံကူကြီးများနေသေးလို့ဆရာဒီကလေးရှင်းပြတယ်ဒါကြောင့်ခလေအဓိပတိလို့ဆိုတဲ့တရားတွေကိုကြည့်မယ်ဆိုရင်သန္တဝရိယပညာလို့ခေါ်တဲ့စေတသိက်တင်းနဲ့ရှင်နဲ့စိတ်တွေဟာစိတ်တွေကအာရှိမစေတသိက်ကလည်းအမိကောင်းမစိတ်ရဲ့အင်အားကောင်းမအဓိပတိတတ်လို့ရတယ်ဆိုတဲ့အတွက်ကြောင့်အဓိပတိတတ်လို့ရတဲ့စိတ်တွေဟာတဲ့သောသောတော့ကတိဟိသော34ပါးနဲ့ဒွိဟိသော18ပါးပေါ့ရင်52ပါးသောဇောစိတ်ဤသာအဓိပတိတတ်လို့ရတယ်သိတယ်ဖြစ်တယ်လို့အဲ့ဒါလို့ရှားလိုက်ကဲဒီလိုဆိုရင်သန္ဓသန္ဓမှာရှင်တဲ့စိတ်တွေကိုရှားကြည့်အောင်ဘယ်လိုရှားမလဲဒွေးခြင်းဒွေးခြင်းဒွေးဝိခြင်းဒွေးတန်သောတအခြင်းမအားလေးမောမူတွေကိုခြင်းပြီးလူအောင်နေမှတ်ပြီလားအဲ့ဒါမင်းမင်းတော့ဆရာလေးပြောနော်သာနာမရှင်နာကဘာလို့လဲအာရိမောဟမှုတွေပုံကျင်ပေးဟုတ်တယ်မလားအာရိမောဟမှုတွေလို့ဆိုတော့
အာဟုသူစိတ်မှာဘာလို့မရှင်းတာလဲမောဟမူနပါမောဟမူသိနပါမရှင်းတော့ခဲပါမကြောက်ပါဒါနဲ့ကာမသောဘနာစိတ်24ပါရှင်းလားရှင်းပါဟောအဲ့ sorry အာဟုလည်းဆိုတော့အာဝိစိတ်အာဝိစိတ်ရှင်းလားပုံကျင်ပဲ17ပါသလုံးမပါဘူးကာမသောဘနာစိတ်ပါလား24ပါပါတယ်24ပါပါ24ပါသလို့ရှိတယ်เนาะနောက်ဓမ္မသောဘနာစိတ်24ပါသလို့ရှင်းတဲ့အပြင်ဇန္ဓာဒီဇန်စိတ်ကမှဇန်နာတော့ပါလားမပါတဲ့အတွက်ကြောင့်28ရှင်းနဲ့ရေးလိုက်တော့เนาะ28ရှင်းနဲ့ရေးလိုက်တော့ဒီကမရှင်းတာက20ရှင်းတာကဘယ်လောက်ရှိလဲဘယ်လောက်ရှိလဲ69ပါတော့ရှိတယ်သန္တာဒီတဲ့အဲ့ဒါလောက်ကြည့်နော်သိချနားလေရသန္တာမှာရှင်တဲ့စိတ်ပေါင်းဒီ60နဲ့90စိတ်ရှိပါလေ60နဲ့90စိတ်ရှိဒါပဲမဲ့60နဲ့90စိတ်ထဲမှာဘယ်လိုတွေပါနေတယ်လဲဆိုတော့ဇောမတိုက်တဲ့ဝိပဿစိတ်ပါမလို့လားသာမသောမနာစိတ်ထဲမှာမဟာကုသိုလ်စိတ်ရှိပါမဟာဝိပဿစိတ်ရှိပါမဟာဒုရစိတ်ပါဝိပဿစိတ်ပါလားပါပါဘောရမှာဝိပဿစိတ်ပါလားပါသူ့ကိုထုတ်ပြတယ်ကဲနော်မဟာကုသိုလ်စိတ်29ပါးနဲ့ပါကုသိုလ်ကိုဝိပဿကိုကရိယာကိုမဟုတ်ဘူးလားပါဝိပဿစိတ်ပါမလို့ဘူးလားသူ့ကိုထုတ်ပြလိုက်တော့နော်ဒါကြောင့်မလို့အဲ့ဒီလို69ပါးသန္ဓေမှာရှင်မြင်မယ်လို့အာမရှိတဲ့ဝိပဿနာရှင်ရှင်တဲ့သန္တာကြီးအတိပ္ပိမထိုက်ဘူးဟိတ်ဒွိယေသောဘယ်နှပါလဲ18ပါတိယေသော34ပါမှာရှင်လိုက်တော့52ပါမှာရှင်တဲ့သန္တာဘုရားအတိပ္ပိတက်လို့ရတယ်ဩအဲ့ဒီလိုရှားလို့တိတိကျကျရှားလိုက်တော့ဒါကြောင့်မလို့ဆိုကြည့်အောင်အတိပ္ပိအဓိပတိတရား၄ပါးဆိုဒီမှာအဓိပတိတရား၄ပါးဆိုဒီမှာသန္ဓာဓိပတိသန္ဓာဓိပတိဝရိယာဓိပတိဝရိယာဓိပတိစိတ်တာဓိပတိစိတ်တာဓိပတိဝိမန္တာဓိပတိဝိမန္တာဓိပတိသို့သန္ဓာဓိပတိအဓိပတိတရား၄ပါးဆိုဒီမှာသန္ဓာဓိပတိဝရိယာဓိပတိကနဘာရှိလဲ၄ပါးအဲ့ဒါလေးက၄ပါးကြက်သန္ဓာသန္ဓာဆိုတာဟာလူချင်းတဲ့သဘောသန္ဓာစေတသိက်ရဲ့အဓိပ္ပာယ်သန္ဓာလူချင်းတာလေနောက်တစ်ခါတဲ့လောဘကလည်းလူချင်းတာတဲ့လောဘကလည်းလူချင်းတယ်တဲ့နော်လောဘကလည်းလူချင်းတယ်ဒါလို့ဆိုရင်လောဘလူချင်းတာနဲ့သန္ဓာလူချင်းတာနဲ့ဘာကွာတယ်လေလောဘကအစေးပါတယ်လို့ကျွန်တော်ဥပမာပြတယ်။ကတ်စင်းနဲ့ပါတယ်ကတ်တယ်။ဒါလောဘဆိုတာလိုချင်တတ်မဲ့ကတ်ညီတယ်။မြောင်နေစင်းနဲ့သူဤ။ဟောလောဘကိုကျွန်တော်ဖွင့်လိုက်တယ်။မြောင်နေစင်းနဲ့သူတယ်။မြောက်ကိုအဲ့ဒီလိုဖမ်းတဲ့ကိုစည်းတွေနဲ့ထောင်ဖမ်းတဲ့အချိန်ကကြတော့မြောက်ကလက်ကလေးနဲ့တိုးလိုက်တယ်။ကတ်နဲ့ခွာလို့မရတော့နောက်လက်ကလေးနဲ့ယုံတော့လုံလုံမယ်ဆိုတော့နောက်လက်ကလေးတစ်ခုနဲ့ကတ်လိုက်တယ်ခုံသွားခုံသွားနဲ့ဖြစ်နေတဲ့အာခြေတောင်းနဲ့တခါနဲ့ဇုံကမ်းပြီးတော့ငါယုံမယ်လို့ဒီကောပေါ်မှာမြောင်တဲ့စီပေါ်မှာရှင်နဲ့ကြောင်းချလိုက်ပြီးတော့ယုံနေဟာပူဆိုးပြီဒီမှာလက်ရောရှိတော့ကတ်နေဩဒီလိုမှဘုံဆိုလို့ရှိရင်သုံးလုံးလဲပြီးတော့တအားယုံမယ်ဆိုတော့ဘုံဆိုဒီထဲမှာလုတ်တယ်လောဘလုတ်လို့မရတော့အဲ့ဒီတင်ကမှာမြောက်ဖတ်တာကလေးချုံပြီးတော့သူ့ဖတ်သွားတယ်။ဟောအဲ့လိုကတ်။ဒါကြောင့်မလို့လောဘဒီအာယုတစ်ခုမှကမ်းပြီးပြီဆိုရင်တော့ခွာလို့ရသေးလား။စူပါဂရုသင်ပေါ်ဖြစ်ပါလိမ့်။တက်ရှိတက်မဲ့ဒီမှာနှစ်တက်ပြီးပြီဆိုခွာလို့ရတယ်။ရတာလည်းရပါလိမ့်ကဲ။ဟိုဆရာမလည်းဘာတွေကိုခွာလို့များလဲမသိဘူး။နင်းထောက်ခံနေတာပဲ။ဟော။ဟိုတက်ပြီးပြီဆိုလို့ရှိရင်မရမနေဟောတက်ရှိကိုကြမ်းပြီးစဉ်မရရင်မနေဘူးခေ
ဒါဆိုရင်မရရင်မနေဘူးဘာလုပ်လဲအစားနဲ့မထိုးနိုင်ဘူးဘာလုပ်လဲလို့ကဲအစိတ်တော့မယ်အမေတို့ကပါတယ်တေးအောင်တော့မတော်ဘူးအိမ်ကိုနင်းနေလို့ပြောရဆိုရတာကောင်းတော့เนาะဒါသာပါတယ်ဆိုရင်လောဘအသက်ကိုတော့မနေညာဘူးတက်မိပြီဆိုလို့ရှိတယ်ဒါကြောင့်မလို့ဆန္ဒကတော့လူကျင်တဲ့သဘောတော့ရှိတယ်အဲ့ဒါလို့ကတ်တဲ့သဘောမပါဘူးဒါလို့ခွာသွားတယ်ဒါကြောင့်မလို့အာဟုတို့အရာမှာပါတဲ့ဆန္ဒနဲ့အာဟုတို့အရာမှာပါတဲ့လောဘကနည်းနည်းပွာပါတယ်ဥပမာဆိုလို့ရှိရင်ကိုယ်တို့ကိုလိုချင်တာလောဘမဟုတ်ပါဆန္ဒဒါလို့တူရမယ်ကိုယ်တို့ကိုလိုချင်တာကဆန္ဒအာဟုတို့သဘောကိုကာမဂုဏ်အာယုံကိုလိုချင်ပြီးတော့ကန့်ကျင်နေတာကလောဘဒါကြောင့်မလို့တချို့ပုဂ္ဂိုလ်တွေကပြောတတ်ကြတယ်ဂါဘာနာနာနားမလည်ပဲနဲ့ဆရာတောင်းပါမယ်အမေခံရတယ်ခင်ဗျားတို့ဗုဒ္ဓဘာသာတွေဟာကုသိုလ်တွေယူခြင်းနဲ့ကုသိုလ်တွေလုပ်ခြင်းလုပ်တယ်။နိဗ္ဗာန်ကိုလည်းလိုလားတယ်။လိုခြင်းနဲ့လိုခြင်းနဲ့လို့ပြောတယ်။လောဘတွေတည်ကြည့်ပါလားဗျာ။မဲဒီလိုတရားတို့ကိုအမြင့်ခံရတယ်။အဲ့တော့ကိုယ်ကဘယ်လိုဖြေရမလဲ။မဟုတ်ပါဘူး။ဒီလိုကုသိုလ်တွေနိဗ္ဗာန်တွေလိုခြင်းတာဆန္ဒပါ။ဟုတ်လား။ကာမဂုဏ်အာယုတွေကိုလိုခြင်းတာကလောဘလို့ခေါ်ပါတယ်လို့မြတ်စွာဘုရားဒီလိုတိတိကျကျခေါ်တာ။တော့လူချင်းနဲ့တော့ပါမဟုတ်ဘူးလူချင်းနဲ့တော့ပါမဟုတ်ဘူးသဘောချင်းတော့တူတယ်တူတယ်ရောင်ရောင်လေးတော့ရှိတယ်အနှစ်သာရကတော့ဘာမှမဆိုင်ဘူးဆန္ဒနဲ့တော့ပါတော့အဲ့ဒီလိုလေးသဘောပေါက်တာဒုသောလည်းပဲဆန္ဒကလည်းအမှုတို့အရာမှလည်း तू ကလူချင်းပဲမဲ့လို့ तू ကအစိမပါဘူးခုလို့မကတ်ဘူးတော့ပါလားခွာလို့ရတယ်ဒါကြောင့်အဲ့ဒီဆန္ဒဆိုတာလူချင်းနဲ့သဘောအဲ့ဒီလူချင်းတဲ့သဘောကဆန္ဒဘာလို့လူချင်းလဲလို့ဆိုရင်ကိုယ့်ရဲ့ကိုယ်တို့အရာတွေမှာလည်းလောကမှာလူချင်းတာလည်းရှိတာစိဝါဥစ္စာတွေကိုလူချင်းတာလည်းရှိတာတော့လောကလောကရဲ့ဓမ္မရာအရာဒါကြောင့်မလို့ဒီနေရာမှာဆန္ဒကရှင်လိုက်တဲ့ဇောတွေကိုဆရာတို့ရှင်ကြည့်လိုက်ရအောင်မိတ္တကသင်္ခါဖြစ်တဲ့အတွက်ကြောင့်ဒီဆန္ဒရှင်လိုက်တဲ့ဇောစိတ်တွေကိုဆရာတို့ကြည့်လိုက်ကြအောင်ဒီမှာနော်ဇောစိတ်ကိုကြည့်ရအောင်ဆန္ဒမှာရှင်တဲ့ဇောစိတ်ကိုကြည့်နေသူရှင်ဘယ်လိုရှင်နေလဲဘယ်နှပါးမှာရှင်နေလဲဒွိရဲ့ဇောက7ပါး7ပါး7ပါးဒီရဲ့ဇောက10ပါးဒီဒီရဲ့ဇော10ပါးဒီဟာ18ပါးမြင်တာအောက်က20နဲ့9ပါးထဲမှာအဓိပတိတတ်တဲ့စိတ်ကဘယ်လောက်ပဲရှိလဲဒီမှာကြည့်တော့ပါဘယ်လောက်ရှိတယ်လဲဒီမှာလေဒါမျိုးဒီပြာဒွိရဆောပါအောင်မယ်နေဒီမှာဒီဘက်က10ပါအပေါ်က10ပါဆိုဘယ်လောက်လဲ18ပါပေါင်းလိုက်ရင်26 29ရမှာ3ခုမပါဘူးလေအပေါ်ကဘယ်လောက်ပါလဲ26ပေါင်းလိုက်ရင်အဲ့ဒီ50နဲ့2ပါတော့စိတ်ကိုကြည့်သာနာအကုသိုလ်လားကုသိုလ်လားအပြာကတလားလို့ကြွေးတော့တယ်ဒီမှာသူရှင်တဲ့စိတ်တွေကိုကြည့်လိုက်သူရှင်တဲ့စိတ်တွေကိုကြည့်လိုက်တော့အကုသိုလ်စိတ်တွေက10ပါးမပါဘူးလားပါဘူးဒါကြောင့်မို့လို့သန္တာကြီးအကုသိုလ်သဘောနဲ့ဖြစ်တယ်ဟောသန္တာကိုကြားလို့ကတီးကိုရှာပြီးအကုသိုလ်လားကုသိုလ်လားလို့ဒီညမှာခွဲထုတ်လိုက်တော့သူရှင်တဲ့စိတ်တွေကိုကြည့်လိုက်တော့လောဘနဲ့ဒေါသကသန္တာရှင်သည့်အတွက်ကြောင့်အာဟုသောတဘောလည်းရှိဘယ်လိုပြောမလဲအာဟုသောသောဆေဘာနဲ့ရှင်သောဆန္ဒသည်အာဟုသောဖြစ်ပါသည်အာဟုသောအတိပ္ပိဖြစ်တယ်ဒါကြောင့်အာဟုသောသုံးမျိုးရှိတဲ့တည်းမှာလောဘဒေါသမောဟသုံးမျိုးရှိတဲ့တည်းမှာမောဟကတော့အတိပ္ပိမတတ်နိုင်လောဘနဲ့ဒေါသကအတိပ္ပိတတ်လို့ရတယ်ရလားရတယ်လေဟိုမှာဒါကြောင့်မလို့မြတ်စွာဘုရားကငါဖရာတဘောမှာမေကုဒဖြစ်စဉ်လုံးကမေကုဒဇာလံသိတယ်မလားဘာလို့မေကုဒဖြစ်တယ်ဩမေကုဒအလုံးညတနေ့ကပြန်လာတဲ့အချိန်ကကြတော့အိမ်မှာရှိတဲ့အိန္ဒူအိန္ဒာတွေကပစ္စည်းကဘုံတော်ကိုဆွနေတော့ပစ္စည်းတွေတူနေတပိတ်တဲ့ကိုတူနေတော့သူကမောမောပြလာတော့ငါမှာတော့ရှာလိုက်ရတော့မင်းတို့ကဒီအုပ်ကြီးကရုံးကိုပဲသွားပြီးတော့က
ပြစ်စီတွေပြီးတော့ဖြုံးနေတာပဲပြီးမပြီးပြီးငါအပြင်ဆိုတပိတ်တည်းကကြာပြီးတော့တွေ့ယူတာကွာနော်ယူပြီးတော့မှနောက်ကြတော့မှကွာအော်ဒါလည်းပဲဒါဘုရင်သူတင်လူတိုင်းဒါပဲဆိုတော့တခါပြန်တော့ကွာတိတ်တယ်ဒီလိုပုတ်ပါမှာဒေါ်လာစိတ်နဲ့ချုပ်တဲ့နေတဲ့အတွက်ကြောင့်ဒေါ်လာကအယုတ်ဆိုးတယ်ဒေါ်လာလာနေလာနောက်ကွာကြာတယ်ဟောဘယ်သူမှလာနေတယ်မပြော တော်လာဒီအယုတ်ဆိုးစီတယ်ဒါကြောင့်မလို့အဲ့လိုပြန်ယူဟိုလက်လက်ရဲ့ဆိုကြောင့်မင်းကူတာဘဝမှာအလုံးအယုတ်ဆိုတဲ့ဘလူကြီးတော်ရုံတိုင်းရုံတော့အယုတ်ဆိုးပုံမှာပေါ့ဒါပေမဲ့သူကလည်းပပဝတိကူမှာသွားရတယ်ဗျာတော့ပပဝတိကခုနှစ်ဆောင်တိုက်ကမင်းမထုံးမဲ့တောင်သေးတယ်ဆိုစဉ်းစားကြည့်ပေါ့ဒါပေမဲ့သူ့အယုတ်ဆိုးအကြီးတန်းကြီးပေါ်မှာဆိုလို့ဘယ်ကဘယ်အချိန်မှမင်္ဂလာဆောင်လဲ မောင်ချပြီးတော့တခေါင်းညာချင်းချောင်းပါဖြစ်ပါဘောလူမြင်ခွင့်ဆောင်ပပဝတိထွက်ပြေးပါဘောနော်ဒါပေမဲ့ကြားကြမနေပါဘူးပပဝတိကအယုတ်ဆိုးကြီးပြီးတော့ပြေးတာလေထွက်ပြေးပြီအမလေးဘလူကြီးကိုမယူပြရသေးနဲ့ထွက်ပြေးအဲ့ဒီချိန်ကမှပပဝတိကိုယူဖို့အတွက်မင်းကူတာကဘာလုပ်ရလဲဟောလောဘဝတိတိတမရတော့မယ်သူကမလွယ်တော့ဘူးသူက เนาะลောบะวะดิดิไม่ได้เนาะปะปะวะดิเนี่ยยาเสียจองไม่ใช่หรอกだเจ้าไม่รู้ตัวอ้อพุ่งแกโพดลงมาเลยอ๋องาเอาไปตริยาบาซิซะรออ้อพุ่งแกมาตั้วไปแล้วตู้เนี่ยสันนั้นนี่ตู้ยกขอได้กูป่ะเนาะพะยาเนาะมินตาจีดังนั้นพวกอมลีดิอายุสู้อิจิตันยูมันดิโหดีมาลาไปแล้วตู้เอาหนอกเสร็จยามีโอ้คั่วเป็ดไม่ช่อดล่ะไม่ช่อ တနေ့ဘာလုပ်လဲရေငန်ထဲမှာပပဝတိကိုမျက်နာကြည့်ခြင်းလို့ဆိုတာတနေ့လုံးရေစိမ့်ရတာဘယ်တော့လာမှမသိဘူးเนาะဘာလေးပဲပေါ်ထားတယ်နှာခေါင်းလေးပေါ်အပေါ်ကကြာလို့ကလေးအုပ်ဘာလေးကိုအဓိပ္ပာယ်တတ်လို့ရေထဲမှာတနေ့လုံးစိမ့်နေနိုင်တာလဲဩမလေးလောဘအဓိပ္ပာယ်တတ်စိမ့်လို့ရတယ်ကိုယ်ကစိမ့်ဘူးလားဥပမာပြောတာအိပ်ပဲမှာတော့မရရင်မနေဘူးလို့စောင့်ဘူးလား လာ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 ကိုကလာရမှာလုပ်ဘူးလားဒါအဓိပ္ပာယ်ရွတ်တတ်ကိုစောင့်တာလေမိုးတဲ့ကြီးတဲ့မှာစောင့်ဘူးလားစောင့်ပါဘယ်လိုပြောလဲလို့ခဲ့ပြတာပဲဒါဒါအဲ့ဒါကျတော့လောဘယိုးယိုးဖုတ်ပြီလားလောဘယိုးယိုးလားဖုတ်ပါဘယ်လိုယိုးရပါလဲအဓိပ္ပာယ်တတ်တဲ့လောဘကျတော့အာဟုတ်နေဟောအဲ့ဒါအာဟုတ်လို့လောဘ အဘူဒေါ်လာနော်ဒေါ်လာဆိုတာသူများကိုတတ်ဖို့သူများကိုနှိမ့်ဆက်ဖို့သူများကိုနှင်းဆက်ဖို့ဒါကိုပဲစဉ်းစားနေတယ်အခွင့်အရာနဲ့ချမယ်လက်တော့ပြမယ်ဟောဒေါ်လာကနော်အဲ့ဒါဆိုရင်ရိုးရိုးဒေါ်လာမဟုတ်တော့နော်အလုံးအမတန်အဓိပ္ပာယ်တတ်တာလေမဖြစ်မနေကိုလုပ်တယ်မယ်ဒေါ်လာ ဒါကြောင့်မလို့ဒီကနေ့ဆရာတို့ကမ္ဘာစစ်ပွဲကြီးတွေကိုဆင်းနေတဲ့ဟက်တလာကိုကြည့်မယ်ဆိုရင်သူဒီလောဘအဓိပ္ပာယ်တက်တယ်။တကဘာလုံးကိုသူကအုတ်ချုပ်ပြီးတော့အိမ့်ပိုက်ခြင်းနဲ့မြင့်တုပ်ခြင်း။ဒေါ်လာဝတိပ္ပာယ်တက်ပြီးတော့ကလူတွေသိမဲ့လက်လက်ကြီးကိုသူကနေပြီးတော့ထိခိုက်တယ်။အသေးခိုက်တဲ့သူ့အောက်ကသူ့အောက်ကဥပမာဆိုရင်ဟက်တလာအကြောင်းကို ဆရာတို့ကဖတ်ကြည့်လိုက်မယ်အဖြစ်အမှန်တည်ပြီးမှဖတ်ကြည့်မယ်။အော်ဒီပုံကိုကြီးကကြီးစမ်း။လောဘဒေါသနှစ်ပါးကိုသူကအဓိပ္ပာယ်တက်လိုက်တာ။လူတွေအကုန်လုံးသူ့နိုင်ငံမှာလည်းအကုန်သိချင်းပြည့်စုံတော့ဒုက္ခဆင်းရဲတွေရောက်တကဘာလုံးဒုက္ခဆင်းရဲတွေရောက်။ဒါပေမဲ့နောက်ဆုံးအတ္တမနဲ့ဓမ္မဆိုတာဓမ္မကနိုင်ရရှိတဲ့အတွက်ကြောင့်နောက်ဆုံးသူ့ရဲ့အစပြောက်ပြီးတော့နိဂုံးချုပ်ပေ
းကြီးဖြစ်ပါပြီ။ကဘာကျော်သူမျိုးကြီးအဖြစ်သမားကြီးလောဘဝတိပိတတိဒေါသဝတိပိတတိဆိုတာအဖြစ်သမားကြီးဖြစ်သွားပြီ။ဒါကြောင့်မလို့အာဟုသူတွေကအဓိပတိတတ်နိုင်လောက်တဲ့စိတ်ကြီးလောဘမူစိတ်ချက်ပါနဲ့ဒေါသမူစိတ်ချက်ပါမောဟကိုမတတ်နိုင်ဘူးလို့မှတ်ထားတယ်။နောက်အဓိပတိတတ်နိုင်တဲ့ကုသိုလ်တွေကိုကြီးမဟာကုသိုလ်တွေချက်ပါအဓိပတိတတ်လို့ရလား။ကုသိုလ်လုပ်ငန်းတွေမှာအဓိပတိတတ်လို့ရလား။ရ
ဒီကုသိုလ်လုပ်ငန်းတွေမှာအဓိပ္ပာယ်တက်လို့ရတယ်ဒီဘက်ကိုကြည့်ဒီဘက်ကဆရာတို့ပုထုဇဉ်နဲ့သူကဟိုဘက်ကယဟန္တာတွေပဲယဟန္တာတွေကဟိုဘက်ညာဘက်ကဒီမှာကရိယာတွေကုသိုလ်လုပ်ငန်းတွေမှာအဓိပ္ပာယ်တက်လို့ရတယ်ဥပမာဆိုလို့ရှိရင်မန္တလေးမှာဆရာတို့ဒီစာသင်တန်းကြီးတခုရှိတယ်အင်မတန်နာမည်ကျော်တဲ့စာသင်တန်းကြီးတိလာမစိုးရင်တိုက်ဟောဟိုဒုတိယကဘာစစ်တပိုင်းကတော့အဲ့ဒီမစိုးရင်တိုက်ကြီးကိုဆောက်တာဟာဆရာတို့ကြည့်လိုက်တဲ့အချိန်မှာတထည်ကြီးမဟုတ်ဘူးညာတလီနဲ့သူကပုံရင်တော့ပုံဟေးလို့အင်မတန်ချမ်းသာတဲ့တထည်ကြီးမဟုတ်ဘူးသူကတနေ့ကိုနဲနဲ့တနေ့ကိုနဲနဲ့နဲနဲ့သူကဆက်ရင်တဲ့ဆိုတော့ဆွဲကောင်းကောင်းနဲ့အဲ့ဒါလိုဆောက်လိုက်တာတကယ်ကြီးမားတဲ့ဟောမဆုံးရင်ကြောင်းလိုက်ကြည့်ဖြစ်လာတယ်အဲ့ဒါဟာကုသိုလ်အရာမှာအဓိပ္ပာယ်တမအောင်ရင်မှာကုသိုလ်အရာကိုအဓိပ္ပာယ်မတတ်ဘူးဆိုရင်အဲ့တော့ကိုကချမ်းသာရင်တော့ဟုတ်တာပေါ့ချမ်းသာလိုက်လို့ချင်းတချို့ဆိုရင်ကြည့်တနည်းကိုနဲနဲ့နဲနဲ့နဲနဲ့အဓိပ္ပာယ်ငါမလူပဲမနေနိုင်ဘူးဟေးအဓိဋ္ဌာန်လိုက်တယ်တတော်ဆိုရင်တတော်မပြတ်ဟောအိမ်ပေါင်းများများစွာဥပမာကုသိုလ်အရာကြီးဖြစ်သွားတယ်ဒါကြောင့်မလို့ကုသိုလ်အရာမှာလည်းပဲအဓိပ္ပာယ်တတ်လို့ရတယ်တို့ကြောင့်အောင်မြင်အောင်လုပ်လို့ရတယ်ကို့မှာအောင်မြင်ရင်နိလန်းတော်တွေကိုမြတ်စွာဘုရားပေါ်ပြတယ်ငါမှာသိမ့်တန်းတည်းမချမ်းသာတဲ့အတွက်ကြောင့်ငါတို့ကုသိုလ်တွေမလုပ်နိုင်တော့ပါဘူးလို့ဒီလိုအပြုတ်လို့မဖြစ်ဘူးဟောဒီလိုဒါနမှာအဓိပ္ပာယ်တတ်လို့ရှိတတ်တယ်လို့သီလမှာလည်းအဓိပ္ပာယ်တတ်လို့ရတယ်ငါသီလကိုမကျိုးမပြတ်မပောက်မကြအောင်အဓိပ္ပာယ်ငါတတ်တယ်ဒီလိုလေးရတာဘာဝနာကုလိုအပြိဓမ္မာတွေသင်တဲ့အချိန်ကမှဟောတရားထုတ်တဲ့နေရာမှာလဲဒီအတိပ္ပိကိုတတ်ရမယ်ဘုရားအတိပ္ပိမတတ်ဘူးဆိုရင်သူကပြတ်သွားတယ်ဘာစနေတင်းနေမှာလူမှုရေးတွေရတယ်များတယ်မသွားလို့လားငါမဖြစ်ဘူးဒီသင်တန်းကတော့ကြီးကြီးအပွေးလေးဝင်ပြီးဖွင့်ရပါပဲလို့ဆိုရင်တော့သွားပါဟောအဲ့တော့အတိပ္ပိဆိုတာမပြတ်မကွက်ဆွဲဆွဲနေနေလုံးဆောင်မဲ့လုံလန်းကိုသွေးကြီးကြီးနဲ့တုတ်တယ်ဘာဘောအဲ့ဒါကိုဆရာတို့အဓိပ္ပာယ်ကိုခေါ်ပါလားထိုနေ့တော့မယ်အပေါ်ကဇန်နေရအောင်မက်တေရအောင်လည်းပဲအဓိပ္ပာယ်မတတ်လို့ကတော့ဘာစမ်းမှရမှာမဟုတ်ပါဘူးဘာမက်မှမရဘူးဩဒါကြောင့်မလို့အဓိပ္ပာယ်တရားဟာကိုယ်တို့အရာမှာလဲပါတယ်မှတ်ထားပြရမယ်ဒါကြောင့်မလို့သံဓာဓိပ္ပာယ်ဆိုတာဟာသံဓာဓိအကုသို့မှာရှင်ရင်အကုသို့သာသာကုသို့မှာရှင်ရင်ကုသို့သာသာကရိယာစိတ်တွေမှာရှင်ရင်ဒီဘက်ကညာဘက်ကကရိယာစိတ်တွေမှာရှင်ရင်ခါရဲအပြာကတာအပြာကတာဆိုတာဝိပက်နဲ့ကရိယာကိုအပြာကတာလို့ခေါ်တယ်အပြာကတာလို့ခေါ်တယ်ဒါလို့ဆိုရင်ကျတော့တိတိအောင်တိတိကြကြပြောမယ်ဆိုရင်ပြောလို့ရတယ်ဗျာเนาะဥပမာဆိုရင်မဲခုတ်ဝိပက်ကိုကရိယာကိုရှင်းဘယ်လောက်ရှိလဲသက်ခွန်းနဲ့အဲ့ဒီသက်ခွန်းနဲ့မှာရှင်သောသန္ဓေဒီအပြာကတာအပြာကတာဝိပက်နဲ့ကရိယာကိုဘယ်လိုခေါ်လဲအပြာကတာအဲ့တော့စိတ်တွေကိုသေယုတ်မခွဲရသေးတော့ကြံတဲ့လူတက်ကြီးကဘာလို့ပြောနေမှမမသိဘူးစိတ်မဖြစ်နဲ့အဲ့ဒီငါးစားရောက်အောင်မယ်နော်စိတ်တွေတိတ်ပြီးလို့ရှိရင်အဲ့ဒီငါးစားရောက်မှဒါကိုပြန်ဆွဲပြီးတော့နားလည်မယ်လေခုတော့ဟိုနည်းနည်းရှုပ်ချင်တယ်ရှုပ်နေမယ်ခက်တယ်လည်းခက်မယ်ဒါတော့ခက်တော့မခက်ဘူးဒါကြောင့်မလို့သံဃာကိုသေယုတ်ကောက်လိုက်လို့ရှိရင်ဒုရိသော78ပါတိရိသော34ပါသော52ပါသောဇောတို့၌ရှင်သောသန္ဓာလို့ကောက်လိုက်တော့အဲ့ဒီရှင်တဲ့52ပါတော့စိတ်တွေကိုမူတည်ပြီးတော့သန္ဓာကိုအာဟုသောသန္ဓာကုသိုလ်သန္ဓာအပြာကတာသန္ဓာလို့မိတ္တကကြတော့အဲ့ဒီလို၃မျိုးပြောရတယ်အာဟုသောလားအာဟုသောတသက်လားကုသိုလ်လားအပြာကတာလားဘုရားကိုကြည့်ပြီးတော့ကုသိုလ်အကုသိုလ်အပြာကတာလို့ပြောနိုင်တယ်ဘယ်လိုကိုကြည့်ပြီးတော့ပြောရလဲစိတ်စိတ်စိတ်ဒီစိတ်ဟာအကုသိုလ်စိတ်မှရှင်တဲ့သန္တာဆိုရင်အကုသိုလ်စိတ်
အကုသိုလ်မှာသာနာကိုအဓိပ္ပာယ်တတ်တာကုသိုလ်မှာရှင်တဲ့သာနာဆိုရင်ကုသိုလ်ပါပဲကရိယာမှာရှင်တဲ့သာနာဆိုရင်ကုသိုလ်ပါပဲဒါလို့သိရင်52ပါးတော့သောသိထဲမှာအကုသိုလ်တွေပါလားပါပဲကုသိုလ်တွေပါလားပါပဲဒီဘက်ကကရိယာဆိုတဲ့အပြာကရတွေပါလားပါပဲဒါကြောင့်မလို့သန္ဓာပြီးအာဟုတို့တော့ကုတို့တော့အပြာကသားတော့ဘယ်လိုဖြစ်မလဲဘုရားကတော့ပါလေအဲ့ဒါတော့ဒီသေယုတ်ခွဲနိုင်ရင်တော့တော်တော်ကြီးကိုကျွမ်းကျင်တယ်လို့နော်ဆရာတွေပြန်လုပ်မယ်လို့ပြောအဲ့တော့ဒီကျွားလာမကျွမ်းရင်ဘူးဒီကျွားအောင်ကြည့်လေဟောကဲနော်ဝရိယာဓိပတိတဲ့ဘာထုလဲဒီတိုင်းဝရိယာဆိုတာဇွဲနော်သာမေဥမာတခါပြန်မေးလို့ရှိရင်ဇွဲဇွဲလို့ခေါ်တယ်ဇွဲဆိုတာကိုပြောပါဆိုဝရိယပြောပါဝရိယဆိုတာစာလို့ပြောမယ်ဆိုရင်အာထုတ်ကအဲ့ဒီဝရိယကိုဆရာတို့ဒီလိုပဲတွက်လိုက်တဲ့ခြင်းကြတော့ဝရိယမှာရှင်းတဲ့သိက္ခာတွက်လိုက်လို့ရှိရင်ဒီထဲမှာကရှင်းမယ်အဲ့ဒါဆရာတို့ကတွက်ကြည့်ဝရိယဝရိယဆိုတာပကိန်းနဲ့ကဝိသေဝိသရာအတိမောကဝရိယပိဋိသံဃာဒါဝရိယဝရိယဒါကသံသဒါကဝိတေဝိသရာအဓိပောက်ကဝရိယပိဋိသံသဝရိယဝရိယဆိုတာစိတ်တွေဘလောက်ရှင်နေလဲလို့ရိုးရိုးတွက်လိုက်ဆိုရှင်တွေးခြင်းတွေးခြင်းတွေးဝိခြင်းတွေးတန်သောတာအကျင်ပါဝရိယပါအာဟုဆိုတဲ့ကကျင်နာပါလားမပါဘူးအာဝိသေဆက်ချက်ပါမှာကျင်နာပါလားဘာလို့လဲဝိသုလာတိယဝိတံတန်တိရဏ3ပါသံဝိဇ္ဇ3ပါဘယ်လောက်ရှိလဲ16ပါ16ပါဆိုဘယ်လောက်ကြံလဲ2ပါလဲအာရိစိတ်တွေက2ပါပဲရှင်တော်တယ်ကာမဒေါမနစိတ်က24ပါဝိရိယကမေကုံစိတ်28ပါဒေါမနစိတ်10ပါပေါင်းလိုက်ဒီဘက်မှာ16ပါမရှင်ဘူးဒီဘက်မှာဘလောက်ရှင်းလဲ80နဲ့တကယ်ဆိုရင်ဝရိယမှာရှင်းတဲ့စိတ်က83ပါတော့ရှိတယ်အဲ့ဒီ83ပါမှာရှင်းတဲ့ရှင်းတော့အကုန်လုံးမှာရှင်းတဲ့ဆိုလို့ရှိရင်အဓိပ္ပာယ်တူပြအဲ့ဒီ83ပါထဲမှာမှတ်ဒွေဇော18ပါတေဇော34ပါဘောင်း52ပါတော့ဇောစိတ်မှာရှင်းတဲ့ဝရိယကတာအဓိပ္ပာယ်တူရတယ်အဓိပ္ပာယ်တူရတယ်ဝရိယဆိုတာဇွဲနာယီကိုမကြည့်ဘူးတကယ်ဇွဲတော့တဲ့ပုဂ္ဂိုလ်ကနာယီကြည့်လားနာယီကြည့်ပြီးတော့စာကျင့်ပဲနေနေလဲအမှန်စက်တဲ့နာယီတော့ထုတ်ဘူးဒါကြောင့်ငါအိတ်ချင်လာတာကိုတော်ပြီးတော်ပြီးတော်ပြီးဟောနာယီကတစ်စက်တော့ထိုးနေလာပြီလားဘာလို့လဲတော်တော်နင်းနေပါပြီလားဇာတို့ကတောက်ကြနေကတော့လိုအပ်ပြနေတာဘယ်နှနာရီသုံးပြီလဲ7နာရီသမင်းစားကိုအချိန်ရောက်ပြီလားမသိဆရာကလည်းပြနေတယ်ဟောနာရီကြည့်ရင်ဟုတ်လားသမင်းစားမလားဘုရားအဲတို့တော့နော်ဒီလိုကြည့်နေလို့ရှင်သာဇွဲကောင်းတယ်ဇွဲမှုဒါပြီးမှတချို့အမေအဲ့ဒီမှာအဓိပ္ပာယ်တဲ့ပုံပေါ်ဒီကြားခါတွေ့ရဆရာလည်းစမ်းကြည့်တာပေါ့နော်သူသံသလေးဒီမှာမြေကြီးတဲတာကလည်းနည်းနည်းလူလေးတယ်ပေါ့ဒီမှာလည်း7နာရီလောက်တော့ကြော်နေပြီးတော်ရင်ကောင်းမလားမသိဘူးဆိုတော့တချို့ကကောင်းတာပဲဒါအဓိပ္ပာယ်တဲ့ပုံပေါ်တချို့အဓိပ္ပာယ်တဲ့သူကမပြီးပြောင်းလို့မလဲဆရာရဲ့တခါတလေပဲအဲ့ဒီအတန်တွေထွက်လာလားအကုန်လုံးလားဟာမဟုတ်ပါဘူးလေဟုတ်အဲ့ဒါအတိပိတတ်တယ်ဆိုတာသူတို့တရားနော်တချို့ကတင်းလေးကိုတလုံးတိုက်ဆွဲပြီးတော့ကိုလျှောက်ဒီလျှောက်ဘာလေးအတိပိတတ်တယ်လမ်းလျှောက်ဟုတ်ကမှပြောတာပါနော်ဒါကြောင့်မလို့ဒါနေရာလောကလေဗယ်မှာအောင်မြင်ရင်းဒီကြောင့်ဒီဓာရီကအောင်မြင်ရင်းဒီလောက်ဒါမှလက်တော်ပြလုံးမဲ့တစ်ခုကိုလောကီဖြစ်ဖြစ်သောဘုရားပဲဖြစ်ဖြစ်တက်ချင်ရင်ရိုးရိုးစိတ်နဲ့တော့မအောင်မြင်တာအဓိပတိဆိုတာဆွဲဆွဲမြင်းမြင်းတော့ဆွဲဆွဲမြင်းမြင်းမပြီးရင်မနေဘူးဟဲ့ဆိုတော့တကောင်းကျော်ရင်ကျော်ပါစေမိုးလင်းရင်မိုးလင်းသွားပါစေ
အဲ့ဒီတည်းဆိုပြည့်စုံပြည့်စုံဟောဒီလိုဆွဲဆွဲမြဲမြဲဝရိယမျိုးပေါ်မှာအဲ့ဒါအဓိပတိဆွဲအဓိပတိကတည်းကဒါကြောင့်မလို့အဲ့ဒီဝရိယဟာအကုသိုလ်လားကုသိုလ်လားအပြာကတလားလို့မင်းရင်ဟောအကုသိုလ်ဆယ်ပါးထဲမှာသူရှင်းလားအကုသိုလ်ထဲမှာရှင်းလားမရှင်းဘူးကလောဘနဲ့ဒေါသမှလာရှင်းတယ်အော်ရမီကမောဟမပါဘူးလေမောဟကိုအဓိပ္ပာယ်တော့မရဘူးလေလောဘအရာမှာအဓိပ္ပာယ်လားဘယ်လိုတတ်ကြလဲအရင်တော့ဟုတ်တာအဲဟိုတော့ကျတော့ဟိုအစိုးရဟိုကုန်ပေးရေးတွေမှာဈေးဆိုင်တွေရှိတော့သွားမယ်အယောင်နေဘယ်နှနာရင်းမှသွားလဲမပြီးဘူးလား5နာရီခွဲ10နာရီဘုမတန်းစီကူမသွားသေးဘူးကိုယ်ပိုင်ဆိုင်ဖွင့်ပြီဒီထဲမှာကိုယ်ပိုင်ဆိုင်ဖွင့်တယ်အခဲဆိုင်ရောင်းပေါင်းတယ်ဘယ်နှစ်နာရီအိပ်ရထားလဲ4နာရီ3နာရီခွဲအမလေးနောက်ကြတော့မယ်ဦးမဝဲလူတွေမမင်းဘူးထောက်တယ်လေလာပြီးပြင်ဆိုင်သွားတော့မယ်လမ်းပြီးဘယ်ဝရိယကြီးလဲလောဘချိန်မှန်းချိန်တယ်နောက်ကာယတဲ့ကတော့ပါဟုတ်ပါဘယ်လိုပါလဲလောဘအတိပိတတ်တဲ့လောဘကိုအတိပိတတ်တဲ့တဏ္ဍာကာမတဏ္ဍာမဟုတ်ဘူးတည်သွားပြီးတော့နောက်အမလို့မလို့လေးနောက်မှနောက်မှမကျတော့နောက်ဆုံးပါအဲ့ဒါအတိပိတတ်တဲ့အနှံ့ကြီးလောဘချိန်လန်းကြီးနော်ဟိုးအယောင်းဆိုင်ကတော့ဘယ်နဲ့နေလဲလမ်းမှာတွေ့လို့ရှိရင်လည်းပြောလိုက်ပြီလားဘုမားဆိုင်မှာနေပစ်တို့လာတာရောက်အောင်နေပစ်စောက်ပေါ့လူရင်းနဲ့လူကစောက်ရမယ်လေအမေဟိုမှာကြတော့နော်ကိုပိုင်းဆိုင်ခွင့်လိုက်တော့အသွားရေးလုပ်နေအဲ့ဒါပါတယ်အဓိပတိပါလောကမှာကြည့်မြင်အောင်ကြည့်ရင်သိတယ်အဓိဓမ္မနဲ့ရှင်ကြီးဒီသဘောတွေတွေ့ရတယ်ဒါကြောင့်မလို့အာဟုတော်မှာလဲရှင်သလားပါတယ်သောတာပါလေအတိပိတ္တလို့ရတာရတယ်ဘယ်နေရာမှာတတ်တဲ့ဆိုရင်ဥပမာသောလိုက်မုတ်ဆိုးတွေပြင်းစင်လေးထိုးပြီးတော့သားကောင်းတွေကိုတတ်ဖို့တနေ့ခုံထွက်တပြံများနဲ့ညှိပြီးတော့ပြင်းစင်ပေါ်မှာချိန်နေတာသားကောင်းတာပဲတတ်အဲ့ဒါပါလေသောတာကိုအတိပိတ္တလို့တတ်ဖို့ချက်ဖို့တော့ခုနေ့တော့ပဲမိမိနိုင်ငံမှာဟုတ်လားကာဝယ်ဖို့စစ်သားတွေညံသူကိုတိုက်တဲ့နေရာမှာအဓိပတိသားမှာမတိုက်ရင်ဘယ်လိုလုပ်ရအောင်ဟောကိုယ်ကံတိုက်တာပါဒါကြောင့်မလို့ဒီနေရာမှာအကုသိုလ်အရာမလို့ဆိုနေမယ်လို့ကိုယ်လေးမှာကိုယ်လေးမှာအကုသလာဓမ္မပစ္စည်းမာနာပစ္စည်းမာနာကုသလာနာဓမ္မနာဒါအကုသိုလ်သက်သက်မဟုတ်ပဲနဲ့ဒီအမှုတို့ကကုသိုလ်ကိုအကျိုးပြပေးတာဒီလေလောက်ရသေးတယ်လောကနဲ့ပြပါဟောဒါကြောင့်ဒေါသဟာအမှုတို့လောဘဟာအမှုတို့မှလည်းရှင်နေတဲ့ကြောင့်အဲ့ဒီဝရိယဒီအမှုတို့မှလည်းအဓိပ္ပာယ်တယ်ကုသိုလ်မှလည်းဝရိယအဓိပ္ပာယ်တယ်မေတ္တေကိုရရအောင်လည်းအဓိပ္ပာယ်ရတယ်ဒီဘက်ကဘုရားရဟန်းတွေပါလေအဓိပ္ပာယ်လားတတ်တယ်ဒါကြောင့်မလို့ဝရိယဒီအကုသိုလ်လားကုသိုလ်လားအပြာကတလားဘယ်လိုအကုသိုလ်လဲဆိုရင်ဒီအကုသိုလ်သူရဲ့သောဆယ်ပါးမှာရှင်သာဝရိယဒီအကုသိုလ်ဝရိယအဓိပ္ပာယ်မဟာကုသိုလ်ရဲ့ရှင်သာမှာရှင်သောယုဘကုသိုလ်ကအတုဘကုသိုလ်လေအဲ့ဒီကုသိုလ်တွေမှာရှင်သောဝရိယဓိပတိကုသိုလ်အဓိပတိဟောကုသိုလ်အဓိပတိဆိုတာမဖြစ်ပြောင်းမှာလုပ်ငယ်ဟောလုပ်ကိုလုပ်မယ်ငါစသားမိတဲ့အလုပ်ကိုငါပြစ်ဆုံးဒီဒီငါလုပ်မယ်ဟေ့ဒီလိုဝရိယမျိုးအဲ့ဒါဝရိယဓိပတိကိုခေါ်ရဲဖရာယဟန္တာရိခရိယာသိမ်းမှာရှင်သောဝရိယဓိအပြာကတဝရိယမထတော့အဲ့ဒါကြောင့်မလို့ဝရိယကလည်းဒါတွေလည်းအာဟုသို့ကုသို့
ရာတာလို့မှတ်ထားမယ်စိတ်တာဒီပဲဒီစိတ်စိတ်ဆိုတာဟာဟုတ်လားစိတ်ကိုလည်းဒီပြတ်လို့ရတယ်တဲ့မဖြစ်မနေလို့ပဲစိတ်ကဥဆောင်လိုက်ပြီဥဆောင်ရင်ကြံတဲ့သုံးခုကသုံးနောက်ကိုလိုက်ရတယ်ဆန္ဒဝဒီပြတ်တဲ့ကြံတဲ့သုံးခုကသုံးနောက်ကသုံးရပြရတယ်စိတ်ကိုဒီပြတ်လိုက်ပြီးဆိုဆန္ဒဝဒီရဝိမန္တသုံးနောက်ကတက်ရတယ်အော်သူ့နောက်မှာလည်းရတယ်ဒါလို့ဆိုရင်စိတ်ပြင်းထန်တယ်ဒီလိုစိတ်ကစိတ်ပြင်းထန်တာစိတ်ပြီးတော့သူကစိတ်ကိုလေအဲ့ဒါအဓိပ္ပာယ်လေးစိတ်ကပြင်းထန်သွားတယ်ဟုတ်အဓိပ္ပာယ်လေးအစိတ်ပြင်းထန်တယ်ဆိုတာအဲ့ဒီစိတ်ကိုအဓိပ္ပာယ်တတ်ဆိုတာလေစိတ်69ပါးထဲမှာဟောဒီ52ပါးတော့ဇောထဲမှာပါတော့စိတ်ကိုလားအဓိပ္ပာယ်ရတယ်အော်စိတ်ဘယ်စိတ်လဲတဲ့ခေါ်ဒီမှာလောဘစိတ်ဒေါသစိတ်ဟောသူလည်းပြန်ပါလာတာပဲစိတ်ကိုသူအဓိပ္ပာယ်တက်တယ်ဘုရားကဆန္ဒဝိပ္ပာယ်ကအဲ့ဒီမှာရှိတယ်เนาะဒါကြောင့်မလို့လောဘအရာမှာမိမိတို့အဓိပ္ပာယ်တက်လိုက်ရင်ဆောသွားပြောလို့မဖြစ်မနေဒေါသကိုပြနေရင်လည်းမဖြစ်မနေလို့ကုသိုလ်အရာမှာစိတ်ကိုလှုပ်လိုက်ခြင်းအဲ့ဒီကုသိုလ်အရာမှာမဖြစ်ဖြစ်အောင်ကိုမရှိဘူးရေမရှိရောက်လို့ပဲပေါ့ပေါ့လို့ပဲကွာအများကြီးပဲเนาะတချို့ပုံပုံကိုလို့ဆိုရင်ကိုစားသားမိတဲ့ကုသိုလ်လုပ်ဖို့တော့ကဒါတပိုင်းတစားကြီးတော့ငါအဖြစ်မခံနိုင်ဘူးကိုပြင်းပြအောင်လုပ်မယ်ဟေ့ကုသိုလ်အရာမှာဩဒါကြောင့်မလို့စိတ်ဒီအာကုသိုလ်ဆိုတဲ့လောဘစိတ်ဒေါသစိတ်ကလည်းပဲပြင်းထန်လာပြီးဆိုရင်အဲ့ဒါအတိအကျဒါကြောင့်မလို့ခက်တလာပြီးတခါတည်းရဆန္ဒကိုသူလူကျင်တာကိုဆန္ဒကိုဆန္ဒဆိုတဲ့လောဘဒေါသအဓိပ္ပာယ်တခါတည်းသူ့စိတ်ကိုသူလောဘဒေါသကိုသူအဓိပ္ပာယ်လေးတန်တာလေးတောက်လိုက်တယ်ဒါကြောင့်မို့စိတ်ဓာတ်အဓိပ္ပာယ်ဒါောင်းစိတ်ဒီအဓိပ္ပာယ်ဆိုတာအာဟုသောလားကုသောလားအပြာကတလားအာဟုသောသဘောလဲပါတယ်ကုသောသဘောလဲပါတယ်အပြာကတသဘောနဲ့ပါတယ်အဲဇောတိုင်းနဲ့ပြတာပိုရှင်းတယ်။ Now ဝိမန္တာဒီလီဝိမန္တာဝိမန္တာဆိုတာကသောမနာစေတသိက်တဲ့ကပိဉ္စိန္ဒရေစေတသိက်ပိဉ္စိန္ဒရေတဲ့ပိဉ္စိန္ဒရေစေတသိက်ဆိုတာကထိုးထွင်းရည်ဖြစ်တယ်။ဟောထိုးထွင်းရည်ဘယ်လိုထိုးထွင်းရည်သိတယ်လဲတဲ့ကုသိုလ်လုပ်ရင်ကုသိုလ်အကျိုးတွေရတယ်အာဟုတို့လုံးရင်အာဟုတို့ကျိုးရရတယ်ဒီလိုထိုးသွင်းပြီးတော့ဒီလားအဲ့လိုထိုးသွင်းပြီးတော့ဒီတဲ့ဒါအကျိုးရောက်တတ်တယ်အကျိုးမဲ့တတ်တယ်ဒါကတော့ကောင်းကျိုးကိုပြီးတယ်လို့အကောင်းနဲ့အဆိုးကိုခွဲခြားတတ်တဲ့သဘောကိုပဉ္စိန္ဒရီလို့ခေါ်တယ်ဝိမတ္တပဉ္စိန္ဒရီကဝိမတ္တအကောင်းနဲ့အဆိုးဒီလိုသိတယ်ဒါကြောင့်မလို့လောကနယ်ပယ်မှာဘယ်လောက်ပဲဝရိယတွေကိုဘယ်လောက်ပဲသာနာတွေဘယ်လောက်ပဲစိတ်ဓာတ်တွေပြင်ထန်ပြီမယ်လို့အဲ့ဒီပင်ရင်တည်းဆိုတာမပါဘူးဆိုလို့ရှိရင်စင်္ကန်းတော်လို့ဖြစ်တာသူကစင်္ကန်းတော်လို့ဖြစ်တာဒါကြောင့်မလို့အဲ့ဒီပင်ရင်တည်းဆိုတဲ့စေတသိက်ကတော့တိခိတ်သော34ပါးမှာလာရှင်းတော့တယ်တိခိဇော34ပါးမှာပါရှင်းတော့တယ်ဆိုတော့တိခိဇော34ပါးကအပေါ်မှာ26ပါးရှိတယ်တိခိဇောတယ်အောက်ကမဟာဘုဒ္ဓဉာဏတံပြုစိတ်၄ပါးမဟာရိယတံဉာဏတံပြု၄ပါးပေါင်းလိုက်ရင်10ပါးပေါင်းလိုက်ရင်အဲ့ဒီ34ပါးမှာလာရှင်တော့ပြင်းပြင်းလို့ယူရတော့ပြင်းပြင်းလို့ယူရမှတ်ကြည့်မတူတော့ဘူးနော်ဥယေက52ပါးသလုံးကိုမယူနဲ့ဇောကောင်တိရိဇောဒွိရိဇော52ပါးသလုံးမှာ तू မရှင်းတော့ဘူးလားမဟာပုရောညာနာတံပြုစိတ်၄ပါးမဟာကရိယာညာနာတံပြု၄ပါးဘောင်း10ပါးနဲ့အပ္ပနာဇော26ပါးဘောင်း34ပါးပါပဲရှင်းတော့လေအဲ့ဒီတော့အဲ့ဒီပင်ငိန်တွေကထူးတယ်စတားပြဆိုတော့မှတ်ထားသူကအာဟုသူမှာအဓိပ္ပာယ်မတတ်တော့ဘူး။အာဟုသူတဘောမပါတော့ပါဘူး။ဟောသူရဲ့အဲ့ဒီအဓိပ္ပာယ်လေးကဘာလဲ။ကုသိုလ်မှာလာသူကအဓိပ္ပာယ်တတ်တာ
ဘယ်ကုသိုလ်မှာလဲဆိုရင်မဟာကုသိုလ်ဉာဏ်တပ်လို့ဒီပါအပေါ်ကအပ္ပနာကတစ်ချက်ချက်ပါတာအာကုသိုလ်လုံးဝကမပါတော့ဒီဘက်ကကရိယာမှာသူပါတယ်ဒါကြောင့်မလို့ဝိမာန်တာအဓိပတိဒီကုသိုလ်သဘောနဲ့အပြာကတသဘောနှစ်မျိုးသာရှိတာဒီဟောတိတိကျကျပြောမယ်ဆိုရင်တိတိကျကျပြောမယ်ဆိုရင်ကုသိုလ်စိတ်ကဒီဘက်က၄ခုအပေါ်က၉ခု၃ဒီဘက်က၄ခု၆ပါမက်စိတ်ကဒီဘက်မှာ၄ခုတော့မက်စိတ်က၄ခုဆိုတာ၄ရှစ်၃၁၈ပါအဲ့ဒီကုသိုလ်စိတ်18ပါးမှာရှင်လို့ရှိရင်ကုသိုလ်အဓိပတိဝိမာန်တာဓိပတိဘုဘက်ကညာဘက်ကဖိုးစိတ်၄ပါးဘုဘက်ကကရိယာစိတ်၉ပါး13ပါးအောက်က၄ပါး18ပါးကရိယာစိတ်တွေဘုဘက်ကနော်ညာဘက်ကကရိယာစိတ်တွေမှာရှင်ရင်အပြာတကဒါကြောင့်မို့သူ့မှာဘယ်နှမျိုးပဲရှိတော့လဲကဲဒါလို့ဆိုရင်ကုသိုလ်နဲ့အပြာကတအဓိပတိကိုပေါ်ပြပါဘယ်လိုပေါ်ရလဲဝိမာန်တာအဓိပတိလို့အဲ့ဒါကြောင့်မို့လို့တရေကိုကောက်တာကတော်တော်အရေးကြီးတယ်တော့တရေကိုကောက်တာအရေးကြီးတယ်ဒါပေမဲ့ဇာတို့အပြိဓမ္မာမှာတော့အဲ့ဒါတော့အထီတော့မမေးပါဘူးမမေးလာသေးပါဘူးသန္တာဝရိယစိတ်တဝိမာန်တာပြင်းရင်တည်းလို့အဲ့လိုတရေကိုကောက်ရုံနဲ့တော့အောင်မပြေးပါဘူးသို့တော့ဆရာတို့ကဒီမှာမိတ္တကသင်္ဃဟကိုပြင်းပြင်းအောင်ဆရာတို့သင်ရတာကိုမိတ္တကဆိုတာအာကုသိုလ်သဘောကုသိုလ်သဘောအပြာကတသဘောကို၃မျိုးကိုရောလောရွေ့ပြဖို့သဘောကိုမိတ္တကလို့ဆိုရတယ်ဒါမှလည်းအဲ့လိုပြင်းပြင်းအောင်ကိုယ်အနေပြီးတော့ကသုံးလုံးစလုံးကိုခွဲပြီးတော့ကနားလည်မှသာဒီမှာမိမိမှာဩဒေဟာအကုသိုလ်တွေရှိတာပဲတို့အဓိပတိအဓိပတိတတ်တယ်ဆိုတာအရင်တော့ကတော့ကောင်းတာတွေမှာတတ်တယ်လို့ထင်တာအခုတော့မကောင်းတာတွေမှာလည်းအဓိပတိတတ်ရင်ခဏလောကနဲ့ပြမလူဆိုးကြီးတွေဖြစ်နေတာထိတ်တန့်လူဆိုးကြီးတွေအဖြစ်သမားကြီးတွေဟာဒီအကုသိုလ်တွေကိုတို့အဓိပတိတတ်လို့ပါလားခဏလောကနဲ့ပြမကုသိုလ်ကောင်းမှုတွေကိုအဓိပတိတတ်တဲ့ပုဂ္ဂိုလ်ကြီးဟာထိတ်တန့်ရောက်နေတဲ့ပုဂ္ဂိုလ်ကြီးရတယ်။ဩတာမန်လူမဟုတ်ပါလား။အလုံးအင်မတန်ဆွဲကောင်းတယ်။အလုံးအင်မတန်ဆန္ဒပြင်းထန်တယ်။အင်မတန်စိတ်ဓာတ်ပြင်းထန်တယ်။အင်မတန်ထိုးသွင်းပြီးတော့အကောင်းဆုံးဝေဖန်ပြီးတော့မင်းလည်းအလုံးမခံမဲ့နဲ့တုတ်တာတရား။ဒီအဓိပတိတရား၄ပါးကြီးတွေကိုတတ်လို့သူ့ထိတ်ဆုံးကိုရောက်နေတာပဲ။သူ့အလကားမှာသူရတာမှမဟုတ်ပဲလေ။ငဲဆိုတော့အဲ့ဒါကိုယောနိတော်မနိကာနှလုံးသွင်းတယ်။နှုတ်မဆိုရင်တော့ဒီပုဂ္ဂိုလ်ဟာဘယ်ကရတာလဲခုမှဘယ်လိုလုပ်ချမ်းတာလဲဘယ်လိုထင်ပေါ်တာလဲအမြင်ကဖို့ကောင်းလိုက်တာအရင်တော့ကလမ်းပေါ်ကပါကွာဩဒါပေမဲ့သူလုံနေတဲ့အဓိပတိတတ်တာကိုကထက်မတွေ့ဘူးဆိုတော့အဲအာယောနိတော်မနတိကာလားဩဒါကြောင့်မို့အမှန်တရားအတိုင်းကိုမြင်လာတာအယောနိတော်မနတိကာလားဩဒါလူဆွဲကောင်းနေပါလားအရင်တော့မဟုတ်တော့ပါလားဒါအချိန်ကာလအလလူတွေဟာတောင်းနေတာအရင်ပုံစံလေးကြည့်လို့တော့မဖြစ်တော့ပါလားခင်ဗျလက်ရှိအခြေအနေမှာသူအဓိပတိတွေတတ်တာပါလားလို့မိမိတို့အဲ့လိုမြင်တတ်တယ်လို့ဆိုရင်အလုံးအချို့ရှိသွားပြီကိုယ်မှာအကုသို့နေသွားဩဒါကြောင့်မလို့ဒီညမှာခင်ဗျအဓိပတိတရား၄ပါးဆိုတာကိုခင်ဗျအခုကျွန်တော်ကဆုံးကြည့်အောင်အဓိပတိတရား၄ပါးဆိုဒီမှာသန္တာအဓိပတိသန္တာအဓိပတိဝရိယအဓိပတိဝရိယအဓိပတိဝိမာန်တာအဓိပတိတို့ဖြစ်ပါသည်သန္တာအဓိပတိတို့ပါအဓိပတိတရား၄ပါးဤတရေခုမှာဝိရိယ၄ပါးဤတရေခုမှာသန္တာစေတသိက်သန္တာစေတသိက်ဝရိယစေတသိက်ဝရိယစေတသိက်စေစေပညာသေတ္တိတို့ဖြစ်ပါသည်သန္တာအဓိပတိဣစေယဂုမာသန္တာအဓိပတိဣစေယဂုမာဒုယိဇော18ပါဒုယိဇော18ပါတိယိဇော34ပါတိယိဇော34ပါ52ပါတော့ဇောသိမ့်နဲ့ရှင်တိ52ပါတော့ဇောသိမ့်နဲ့ရှင်တိသန္တာစ
တိတ်ဖြစ်ပါသည်ဆန္ဒစိတ်တိတ်ဖြစ်ပါသည်ထို့ကြောင့်ထို့ကြောင့်အကုသိုလ်တွင်ရှင်သောဆန္ဒသည်အကုသိုလ်တွင်ရှင်သောဆန္ဒသည်အကုသိုလ်ဆန္ဒအဓိပတိအကုသိုလ်ဆန္ဒအဓိပတိကုသိုလ်၌ရှင်သောဆန္ဒသည်ကုသိုလ်၌ရှင်သောဆန္ဒသည်ကုသိုလ်ဆန္ဒအဓိပတိကုသိုလ်ဆန္ဒအဓိပတိကရိယာစိတ်တို့၌ရှင်သောဆန္ဒသည်ကရိယာစိတ်တို့၌ရှင်သောဆန္ဒသည်အပြာကတဆန္ဒာဓိပတိတို့ဖြစ်ပါသည်အပြာကတဆန္ဒာဓိပတိတို့ဖြစ်ပါသည်ထို့ကြောင့်ထို့ကြောင့်ဆန္ဒာဓိပတိတွင်ဆန္ဒာဓိပတိတွင်အာကုသို့အာကုသို့ကုသို့ကုသို့အပြာကတဟူ၍အပြာကတဟူ၍သုံးမျိုးပါရှိပါသည်သုံးမျိုးပါရှိပါသည်ရလားသိပြီလားထို့နည်း၎င်းဖြင့်သို့သောဝိမန္တာဓိပတိကြတော့တိရိစ္ဆာန်34ပါးဆိုတာကညာနာတံပြုတ်တိက8ခုနဲ့အပေါ်က26ပေါင်းတော့34ခုမှရှိတော့သူကဒီနေ့မှာအာဟုသို့သဘောမပါတော့တဲ့အတွက်ကြောင့်ဆိုကြည့်မယ်ဝိမန္တာဓိပတိဤတရေခိုမှာဝိမန္တာဓိပတိဤတရေခိုမှာပင်ရင်တရေစေတသိက်ဖြစ်ပါသည်ပင်ရင်တရေစေတသိက်ဖြစ်ပါသည်တိရိစ္ဆာန်34ပါး၌ရှင်သောတိရိစ္ဆာန်34ပါး၌ပင်ရင်တရေစေတသိက်ကိုပင်ရင်တရေစေတသိက်ကိုဝိမန္တာဓိပတိဟုခေါ်ပါသည်ဝိမန္တာဓိပတိဟုခေါ်ပါသည်ဝိမန္တာအဓိပတိတွင်ဝိမန္တာအဓိပတိတွင်ကုသိုလ်စိတ်၌ရှင်သောကုသိုလ်စိတ်၌ရှင်သောဝိမန္တာဓိဝိမန္တာဓိကုသိုလ်အဓိပတိဖြစ်ပါသည်ကုသိုလ်အဓိပတိဖြစ်ပါသည်ကရိယာစိတ်တို့တွင်ရှင်သောကရိယာစိတ်တို့တွင်ရှင်သောဝိမန္တာဓိဝိမန္တာဓိအပြာကတဝိမန္တာဓိပတိဖြစ်ပါသည်အပြာကတဝိမန္တာဓိပတိဖြစ်ပါသည်ထို့ကြောင့်ထို့ကြောင့်ဝိမန္တာအဓိပတိတွင်ဝိမန္တာအဓိပတိတွင်ကုသိုလ်ကုသိုလ်အပြာကတဟူ၍အပြာကတဟူ၍နှမျိုးပါဝင်ပါသည်နှမျိုးပါဝင်ပါသည်ကဲဟုတ်ပြီအဲ့တော့အဓိပတိသဘောပေါက်ပါပြီနော်ကဲဒီမှာပြီးသွားပါပြီတည်ရေကို